အခုကတော့ပြင်ဦးလွင်သွားမှာပဲဖြစ်ပါရဲ့ရှင်။ပြင်ဦးလွင်ကတော့မိသားစုနဲ့သွားမှာပါ။တောင်မော်ဒီကတွေပဲပေါက်တာပေါ့နော်ဝီးလင်ကလေးပြီးသားလာไอ้พวกกล้องแชร์บาร์ได้ชาบาร์ได้ไม่ตื่นบ่าวอันดีอ่ะไปรอได้อะล่ะงาปุ๋งงาไปจนเลยอ๋อตื่นตัวพี่ย้ายบาร์ย้ายบาร์ขมเอาเลยเนี่ยย้ายดิย้ายดิอันดีอ่ะงามาลาได้อยู่ดิโหเป็ดแลย้ายดิကဲခုကအရာဝီတိုင်းကိုစပတ်မယ်။အော်ကအူဒီတိုင်းရ။ဒီနည်းနဲ့တိုင်းရဲ့14ခုရဲ့ပုံစံကလေးတွေပါ။မှန်မှန်။ဒါပုံစံအင်္ဂန်သေးတာပါနော်။ဒါခုကအရာဝီတိုင်းမှာချောင်းသာမော်ဒန်ဆုံးပါနော်။မော်ဒန်ဆုံးကားနေတာ။ဒါကအရာဝီတိုင်းကိုစပတ်တယ်။တကယ်ကားသမားတော့ဒုစမယားတော့ဟုတ်နေရဲ့။ဟုတ်ပြီ။ပြည်ဦးလေးကနေအရာဝီတိုင်းမှာရောက်တယ်။ကျေးဇူးပါလေးလေး။ဒါကတော့ချောင်းသာပါနော်။ရောက်တိုင်းမှာချောင်းသာ။ချောင်းသာဟုတ်ကဲ့။ဒါတော့မော်ဒီဆုံးပါနော်။မော်ဒီဆုံးမှရှိသေးတယ်။မော်ဒီဆုံးမော်ဒီဆုံးမော်ဒီဆုံးနည်းနည်းရပါတော့။ဟုတ်မော်ဒီဆုံးဖရတယ်မိုင်းဟုတ်ပါမှာ။ခုပါဦး။ဒီနေ့နိုင်တိုင်းကောတော့ဘင်းအောင်လို့ပါ။အော်။ကဲအားလုံးပဲမင်္ဂလာပါ။ပြည်ဦးလေးရောက်လို့ရှိရင်ဒီဟိုဝင်မှုမမေ့ပါနဲ့ပေါ့နော်။တိုင်းရင်သားကြည့်ရပါ။ तू ကလေးလေးရအခုတနည်းနိုင်တိုင်းနေရောဒီမဲ့ချောင်းသားနေရောဒီမဲ့မိနစ်30ပဲလိုက်ဖို့ပေးပါနော်။ဒီဥစ္စာ30ပဲရတယ်မိနစ်30။ဒါတော့မွန်ပြည်နယ်။ဟာမွန်ပြည်နယ်တောင်ရောက်သွားပြီ။မေမွန်ပြည်နယ်ရောက်ပြီကြာချီရော။ဟာ तू ပြည်နယ်နဲ့တိုင်းနေရတခုနဲ့တခုကတော့ကတ်နေ။အော်ကြာချီရောဖေရ။ကြာချီရောဖေရ။ဟုတ်ပြီ။ကြာချီရောချစ်မယ်ချစ်ဒီဟိုပြားနေပြီးတော့ရန်ကုန်တိုင်းနိုင်ဝန်နဲ့ဖျားဆုံးဖို့ကြဟိုးဟိုမဲ့ရွှေတကုံဖျားဒီနေနဲ့တိုင်းကိုအနှံ့ဖို့ပြီးပါတော့ဟုတ်ဟုတ်ကဲ့လေးလေးပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အရာဝတီတိုင်းမှာဟုတ်နော်ဟုတ်ကဲ့အရာဝတီတိုင်းဘက်ကဖြတ်ပြီးတော့ခုဒါရန်ကုန်တိုင်းဘက်ကိုသွားပါမယ်နော်ရန်ကုန်တိုင်းရန်ကုန်တိုင်းရန်ကုန်တိုင်းပါဆိုရင်ရွှေတကုံနဲ့ရွှေတော်ခမ်းပါဘောရွှေတကုံမှာဟုတ်မဲ့ရွှေတကုံမှာဒီညလေးရိုက်ဦးမလားဒီလမ်းလေးแล้วล่ะได้ล่ะดิญาติย้ายย้ายมั้ยย้ายล่ะเออย้ายพูตัว15นาทีเฉยไปมาเว้ยโอเคย้ายย้ายล่ะออกมาเนาะย้าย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 โลสิ้นปีล่ะปีเลยปีเลยโอ้ลิลิสิ้นปีย้ายมั้ยเนาะโอเคโอเคโหမင်းလာရတော့အရွက်ကျွေသွားရောနော်။အော်။အဲ့ဒီလမ်းမေးမှာ तू ကပေါက်တာကြွ။ तू ပေါက်တာလား။အေးဟုတ်တယ်။အူတယ်။အဲ့မှာ तू ကအူရှိ။ဖက်ပုံရအောင်မလား။လာရရိုက်မယ်။ तू ဒီဘက်ကပြိမလား။ဟိုရင်းနှီးမြေကြမလိုက်ရိုက်မလား။ရွာ6ဘက်ကြမှာ။အေးရိုက်။ဟုတ်။လာတဲ့နေရာရမှာရိုက်။ဟုတ်ဟုတ်။အဲ့ဘက်ကြမှာရိုက်။ဒီဘက်က6ဘက်ရှိသေးတာလား။ဟုတ်တယ်မကွေးတိုင်း6ရင်းနှီးကြမှာ။ရင်းနှီးကြ6ရင်းနှီးဒါတော့မြကြီးနာပါနော်။ဒါမြကြီးနာတယ်။ကြီးနာတယ်။ဟုတ်ပါတယ်။ရေခဲတော်ရင်။ရေခဲတော်။အော်။ရေခဲတော်ရောက်လား။မင်းတို့တမိနေရာဆောင်လိုက်ပို့ပြီးနေတော့မိနစ်30အတွင်းနဲ့မိနစ်30ကြာပြောပြီးတော့ကြောင့်ဘယ်မပုံညာမပုံပြောနေပါဆိုတော့တအောင်လေးနဲ့တအောင်လေးနဲ့တနေ့အတနိုင်ငံလုံးနှံ့တာပေါ့နှံ့နေပြီဒါကခုကတော့ဟွာလေးစကိုင်းကောင်းမှုတော့ပဲတဲ့အဲချင်းပြည်နယ်ဝေးကန်ရဲ့ကစားခွင့်ရပါတော့အဲခွေချင်းတော့ဒီဘက်က9နေရာပေါ့စကိုင်းကောင်းမှုတော့ရဲ့ချင်းပြည်နယ်ဝေးကန်ရဲ့အဲကစားခွင့်ဒါဒီဘက်ကတော့9နေရာပဲပေါ့နော်
ဒီတော့ရမှာဗျာတော့သဘာဝဘင်းနဲ့တော့ရမှာဒါပေမဲ့မင်းများဝင်းဝင်းမကြည့်နဲ့ဒီပဲကြည့်လိုက်ကိုတို့မိကိုကြည့်တတ်မှာမင်းအဲဘာလို့ကြော်တက်ကုန်တာမေးကိုကြီးကြော်တက်ကုန်ပြီလေI'm gonna go. I'm gonna go. I'm gonna go.